ရားစိတ်ကတော့ကျွန်တော်တို့ကတော့ခြေလူတိုင်းဖြစ်ရှိတာနော်ခေတ်ခေတ်တရားလည်းစားတာခရားတော်မှာလည်းစားနေတယ်တော့ရှိပါနမောတတ၃ရည်ညာပါရွတ်ဆိုဘုရားခေါ်တော့ကြပါအောင်လို့ဉာဏ်ဉာဏ်နဲ့ဖြစ်ဖြစ်လို့ဆိုတာသုမမောတတနမောတတဘဂဝါတော်အရဟံတော်
ထိုတကဒီကေဝိရုဒ္ဓေသင်္ကရာသရဏောသမဏေနံပါတ်124နဲ့သာရှိသောအာသောကမဟာယာနဝိသုဒေကဘဒေရဝုဒုဝိမာနရောဒုပါဠိယဝိသုဒေကသာရှိသောနာရဒေရဝုဒုသုဒ္ဓံကိုပေါင်းသက်ကောင်းရအောင်ပြုကြအပ်သောတရားစကား၍ကောင်းနေတယ်ကကုသိုလ်ရအောင်နေကြမယ်တရားကုသိုလ်ရအောင်နေကြမယ်တရားခိုင်းလို့များအလုံးကြီးနေနေတဲ့ခြေခြေလေးတို့ကဘာတရားလဲဆိုရင်ကုသိုလ်ရအောင်နေကြမယ်တရားတကယ်လည်းဘာတရားလဲကုသိုလ်ရအောင်နေကြမယ်တရားမှန်ပါမှာခိုင်းနေတယ်လည်းကောင်းနေတယ်လည်းဘုံဘုံရှိပါအမောရာဂမများလို့တရားဓမ္မများလို့ခေါ်ရတော့ကဘုရားကြီးနဲ့နဲ့ကျေကျေလေးပြောအောင်ပြောအောင်ကျေညဉ့်ညဉ့်လေးဆိုတာညီညီလေးဆိုတာကျေကျေလေးလေးဆိုတာအားလုံးကြည့်နေတဲ့တရားဓမ္မများဘုရားဘာတရားလဲဆိုသုဒ္ဓါအောင်ဒေသမေတရားတိရစ္ဆာန်ဘာတရားလဲသုဒ္ဓါအောင်ဒေသမေတရားဆိုင်ရည်ဒီနေ့ကဘုရားတော်ပါဠိတော်များကိုရေးဆိုတဲ့အခါမှာဩဘုရားတော်ပါဠိတော်ဆိုတာဒါသာလားဆိုပြီးတော့မှအာယုဥ်ရတရားနှလုံးရဲ့စိတ်ကြည်အောင်ရတာဘုရားကောင်းလို့ဒဂလံလေးနေဘုဒ္ဓဝါဇတဝါကိုတိအတန်သူရှိအတ္တဗရဏမတ္တကအန္ဒီဣတရတံတောတေမရဏတိဘုသောသောတိအာသောကောဘုဂမရတောဘေကမေဟိတောကြောင့်ရေသာသောသာလဝံလုံးပြောပြောင်းဟောသောကောင်းလို့အာသောကောမဟာယာနနိဒုဇဉ်ကာလတွင်သိကြပါလေတိရိမသောကာလဝေရစေရှိလေဤသည်ဒဂလမေနေဘုရဝါသဘောဒီသာရယံတောင်ယောဩဝါဒမိန်ထုံးပါလေဟောဤရှိတော်မှာဆက်လို့ဘောရတဲ့ဒေသာဤတစ်ခုလုံးပိုင်ဆိုးပြီးတကာကကောဋိတတံကလေးပေါင်းဉာဏ်ချီပြီးတော့ဒေသဘောလေးအရင်ကိုယ်တော်လေးသာသနာတော်ကိုသို့သို့ထူထမ်းတော်မူခဲ့ပြီးလေအဲဒီနောက်ဆုံးကလာသေဘုတ်ဒီဝသီဃာမိစေတဲ့ခါကလာသမယ၌အတ္တမလကမတ္တလဣဒရာတံဤမျိုးရှိသာဖန်ရာဒီလေတထံညာကိုလာလေပိုင်ဆိုင်တဲ့ဘဝလူကဲသောကံသာသာကြောင့်ဖလားသဖြင့်ဒုက္ခရလေအသောမဟာယာနသီရမံသောကလောဘယံရွှေရှင်မယိဤတေနေဝတိကပရိညာသောခန္ဓာကိုကြီးဖြင့်ဝေဒယံဒုညာတိရယမာလေတေသူဘောကောဟုကံဟောမေကုန်ပြီသောတေခါကလောတရား၌မရဏတိကိုခောဒေဝဒေဝဒေယဂရိယောတောတယောသတိဆိုရတဲ့ခါကလာသတိရပါတော့အာသောကောအာသောကလောဘယရဲ့ရှင်ရှင်ရင်ဒီခါတောကံဆိုရင်ကောင်းကဓမ္မရမဏညလိုကဲတော့ကံသာတာကြောင့်မလားသဖြင့်ကောင်းပါမသိရောက်ခဲ့ရရှာလေတည်းဒီဒီရမဆင်းရဲဆိုင်ရယ်ကလေးခံရပါတရားမစုသံဝေရကလာလေးလုံးဆုံးလေးဘုံတစ်ခေါက်ဆုံးရမယ်ပြီးရင်လည်းသွားမယ်ဗျစီစိတ်တွေဝနံညာကုန်နေအနောကမိစေတိညာကျွဲဒေဝဒေဝရောက်ရရင်လည်း
ရှင်မောပန်းတိုင်းတော့လေခရလိုက်ဆိုရရစီတိန်ကျေဝါစီတိန်ကျေဝါဒီကလေးကလည်းကိုယ်နိုင်တယ်လို့ပြောနေတော့မှနေပြီးတော့အမြဲတမ်းကြီးဝေစေချင်းတည်နေလို့ဆိုတဲ့စီတိန်ကျေဝါစီတိန်ကျေဝါညံ့အောင်လေညံ့အောင်လေအတော်ကံကြီးသေတိယံကျေသေတိယံကျေဒီဝောတိဝောတိဝောနယေယိဝေသာယတိဝောဒီယုတချံဒီယုတချံမောတ္တံပိုင်ရောတေမောတ္တံပိုင်ရောတိဝေကျေဝါတိဝေကျေဝါနယကုန်းနေနယကုန်းနေသတောကံဤเทวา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 นยาเจิงเวนยาเจิงเวยีอยู่ตะฉันยีอยู่ตะฉันโมกะไปย่อเลยโมกะไปย่อเลยตะไลสิเสยเวาสิเสยเวานမဟာပြေကောဒီဒီဝတ္တုမောဟောဇေဘောဇီ
အဲ့လိုလေတို့ဘောက်ကမဲ့လူတွေငယ်လို့ဒီနေရာမှာသမားလို့ရှိတယ်ဒီမှာရေတော့သတိရအားနာတာပါနော်အဲ့တော့ဒီနေ့မှာသောကမင်းကြီးကစဉ်းစားရရင်လည်းလည်းအဘောကမဟာသာနဲ့ခံရင်ကသူကစဉ်းစားရရင်လူသောကြီးလူချမ်းကြီးလူရက်သက်ကြီးသူရဲ့နာမည်ကပါဠိလိုစံသာသောကလို့ခေါ်တယ်ကျန်တဲ့တော့ဂျိုင်းဆိုင်တော့ရက်သက်သောအဘောကအဲ့လိုလုံးများလာရင်တည်းကိုသတ်ချက်ပြီးတော့ရှင်ရည်ကြီးဘဝရရရလာတဲ့တတိကျတော့ကလေးကလို့ခေါ်ရတဲ့စုပွဲမှာလူပေါင်းတောင်းချီတိတ်ချီဒရေချီချီတက်လိုက်ရတာသွေးနဲ့တရေရင်နဲ့သူတက်လိုက်ရတဲ့လက်ဟာတွေဓာတ်ကိုထုတ်ပြန်တာသွေးတွေကြီးရစုပွဲကြီးပြီးတော့စုံထားတဲ့လက်ကြီးကိုပြန်ဖြူတော့မရဘူးသွေးတွေနဲ့အဲ့ဒါဉာဏ်ရည်ရဲ့အသွေးတွေအသားတွေအသက်တွေနဲ့ရှင်းလိုက်ရတဲ့ရှင်မင်းဘုရားအဲ့ဒါဒုက္ခတွေပြန်လဲဝင်ဒုက္ခတွေညည်းရည်တွေကြာပြီးတော့ပူလောင်ပြန်လဲပြီးတော့ရှင်မင်းဘုရားလာရတယ်ပူလောင်တော့အားကြီးတော့အင်းကျန်တဲ့ဘုရားငါဘယ်တော့ရနိုင်ပါ့မလဲဒီနေ့တော့ဘုရားတော်ကြီးတော်မူကြတဲ့အချိန်ခေါင်းလေးသားကိုယ်ကြီးလေးကရှင်ရဲ့တော်ရဲ့နန်းတော်ကောင်းလားသုံးခံကြတော့အေးအေးကြီးဒီခဲသားနဲ့တတိယဓမ္မသနာမကလေးနဲ့လံရင်လံနေမှာကြွားရင်ကြွားနေမှာချရင်ချနေမှာဖြည်းဖြည်းဖြည်းနေမှာဒီရင်ပြည်ရဲ့တတိယဓမ္မသနာမတရားကလေးနဲ့ဆက်သွားတော့အောက်မလေးအေးချမ်းလိုက်တာအေးချမ်းလိုက်တာဒီရင်လာတဲ့ကိုယ်ကလေးရဲ့ရှင်ရဲ့တော်တော်ရဲ့မှာအင်းချမ်းတဲ့တရားရှိတော်မှာတော်ဟဲ့ကိုယ်ကလေးဘုရားပြည့်ဟေးဆိုပြီးတော့ကိုယ်ကလေးတရားဟောခဲ့ကိုယ်ကလေးကတရားတရားတာဟောလိုက်တာစွတ်တန်းဝင်ပြီးတော့ဘုရားရဲ့စန္ဒာသောကဘောကဒီသမာဓိတိဘုရားဘာသာဘောကပြောအဲ့ဒါဒီယောဂသာမဏေကလေးရဲ့အာသောကရရှင်မင်းရဲ့တော်ပေါင်းပြီးတော့သာသာသာပြုတာသူဒီပါလေရတော်မျိုးဩဝါဒကိတော်အိန္ဒိယနိုင်ငံတော်ကြီးမှာတော့ပိုင်းတဲ့လို့ရှိရင်သာသနာ့ကွဲပါလို့မြင်တော့ဒဂဝါလုံးမှာသာသနာ့မပြောင်းသေးတဲ့ကိုယ်တိုင်ကိုယ်ဌာနသာသနာ့ပြုနေသည်ဘယ်လိုလဲဒဂဝါကကိုယ်တိုင်ကိုယ်ဌာနအဲ့ဒါကိုယ်တိုင်ကိုယ်ဌာနသာသနာ့ပြုတဲ့ဆိုလို့ဥဒ္ဓကမာပြီးသုံးမျိုးသုဝနာဘုံမျိုးတုံးကိုအရှင်သောတာနဲ့ရှင်ဥဒ္ဒရာယဟန်တော်မှာပါ။တောင်းရင်လည်းဉာဏ်ဉာဏ်ကြွားသွားပြီးတော့မှတရားဟောသူတို့ရဲ့တပည့်သားကြီးတပါးကသူလဲဆိုတော့အလုံးကြားလို့ရှင်အရဟံဘုသူပါလဲကြွယ်ရှင်အရဟံအဲ့ဒီရှင်အရဟံယဟန်တော်မြတ်ကြီးကဇံပြန်ပြီးတော့မှဗုဒ္ဓဘာသာတော်ကြွားတရားသာဆွေသာရှင်မင်းကြီးကိုတရားဟောအနောရဏနဲ့ရေရဟံရေရဟံနဲ့တော်ရတာဒီတစ်ပါးပြန်ပေါင်းတာဆရာလက်တက်တာဒကာနဲ့ဆရာအညာတော်သူပေါင်းအဲ့ဒါနောယထကံရေဟံဘုံပြန်ကြတာပဲဆိုပြီးတော့တဏှာရဲ့လုံးကိုသာသနာချက်လာတဲ့ခင်ဗျားတို့ခုမြင်ရတဲ့နေပြည်တော်ရဲ့ဒေသကြီးဟောဒီဌာနသိဒ္ဓိကရမသိခရာဘုရားရတရားနာခွင့်ရတာတဏှာဆုံးဝင်ရတယ်ဆိုတာပြည့်လိုက်အဲ့ဒီအာသောကရှင်မယင်းနဲ့ဤသောကသာမဏေနဲ့အရှင်သောရဏရှင်မယင်းကြီးနဲ့ရှင်ရဟန်းကိုယ်တော်မြတ်ကြီးကပို့လိုက်တဲ့သာသနာလို့ဒီလိုလေးနားလည်ကြဆုံးနော်အဲ့ဒီသီရမသောကမင်းကြီးကမြတ်ဗုဒ္ဓသာသနာကိုကြီးညိုလုံးလုံးသူ့ရဲ့ဘဝနောက်ဆုံးအချိန်မှာကတိပေါင်းရာချီပြီးတော့သူလေဧရောတက်ခွန်ရဲ့ရှင်းတယ်လို့ရောက်ပြီရှင်ရင်တက်ရစကံတော်ကုန်တော့မယ်ဆိုတော့လှုပ်ရည်လှုပ်ရဲကိုယ်လက်ကလေးရှင်ကလေးတော့ဘာမှမတည်နိုင်တော့တဲ့ရှင်ကြီးမှာသူတည်နေတဲ့ဘုရားရှင်ရှင်တော်တော်မှာရှင်းတယ်လို့ပြောခြင်းပြီးတော့ဘုရားမယားရှင်သာပတိကိုခင်ပြေးအဲဘုရားမယားရှင်သာပတိညာဘုရားသာသနာငါသူရှင်နေကွာဝေကရဏာလိုက်ကြီးကိုဖလိုက်တဲ့လူဟေခဏကြတော့ခဏကြိုးရပြောတယ်ခဏမှငွေကရဏာလိုက်ကုန်ဆောင်ပါဗျာဟာငွေကရဏာလိုက်ကုန်လို့ရှိရင်ရွှေကရဏာလိုက်ဖွင့်ယူပါခဏကြတော့ရွှေကရဏာလိုက်ပါကုန်ရောပါဗျာဟာရွှေကရဏာလိုက်ကုန်ရင်ဒေါ်လေးကိုယ်စီရတဲ့ကရဏာလိုက်ဖွင့်ပါဆိုတော့
အဲ့ဒီမှာဆက်သူကြီးတွေကဘုန်းကြီးတွေဝင်ကလေးတွေကတိုင်းနေတယ်အာဘယင်ကြီးသင်္သာတရားကောင်းတာတော့ကောင်းပါရဲ့အဲ့ဒါသူရင်တိုင်းတိုင်းရင်တိုင်းကအဲ့ဒါနေနေတော့ကနာတွေအကုန်လုံးကသူရဲ့ရင်တဲ့နောက်တက်လာတဲ့ရှင်ဘုရင်ဘာဘက်ထဲမှာမရှိတဲ့နိုင်ငံမှာအစိုးရလုံးရတဲ့လူလိုဖြစ်တော့မှာပဲတဏှာရဲ့ဟေးအာသေးတယ်ရည်ရည်ရမ်းများများအဲအာသင်းနဲ့တရားရှိနေတာအဲအရှင်မင်းကြီးကိုဒီနေ့ကလာရှင်မင်းကြီးကကျေးဇူးတော်တော်မှာဘာမှမလုပ်နိုင်တော့တဲ့ဒီနေ့မှာခိုင်းသမားတော်ကြီးကလည်းနောက်ဆုံးချိန်ရပါပြီဗျာသူ့ရဲ့ဇက်ကံပိုင်းကြီးနေပိုင်းနိုင်ရည်ပိုင်းကြီးကလာတဲ့အာယုသင်္ခါရအကျံပါတော့တယ်ဆိုတော့မိုးရင်မော်ရင်ရှူဖို့ဆိုပြီးတော့သူ့ရဲ့လက်ကလေးထဲမှာပါလေးကြရတော့ဒီလူလေးတစ်ချမ်းတဲ့ပြီးသားလေပါလေးတစ်ချမ်းတဲ့ပြီးသားမေနောမေရဲ့တတိယရတော့ဟဲ့မေကြီးယောက်ျားများဘုရားငါပြုခြင်းနဲ့ပဲပါလူတရားရှိတဲ့မမစစ်သူကြီးတဲ့တကောဘုန်းကြီးပါရတဲ့သာပတိတွေကဘုန်းကြီးတွေဝင်လေးတွေကအဲ့ဒါလူတရားတရားတွေကိုယန္တရာလိုက်ရည်ရည်တဲ့ကြောင့်ရှင်မယားလူကြီးရပါဆိုရင်တော့ရှင်မယားရဲ့လက်ထဲမှာရှိတဲ့ဟောဒီဒီလူကြီးတွေစံလဲတိုင်ရောတယ်ခင်ဗျာဆိုတော့ခိုင်းအဲ့ဒီဒီလူကြီးစံကျင်အဲ့ဒီဒီလူကြီးစံလဲလူလာပေါ့ပါဆိုပြီးတော့နာမည်ကအသောကဒုစရိုက်နာမည်ကပါလေအသောကဆိုတာသောရီသူဖဲငိုကြွေးရင်းမရှိတော့ဟုတ်လားဒီလိုမလေးလိုမနေနေကြီးရဲ့ခုံကြီးကောင်းလေးကြောင့်ရှိတယ်လေမစိုးရင်ကြောင့်ပဲဆိုတော့တမ်းမလားပါဠိလိုရှင်းလို့ကသူ့နာမည်ကအာသောကယာမကျောင်းလိုက်ညီမလာလာနေရင်တော့မစိုးရင်ကြောင်းလိုက်ပေါ့အဲ့ဒါလေးလေးပါဠိတော်အာသောကယာမကျောင်းလိုက်လို့ဘာသာပြန်တာမစိုးရင်ပေါ့အဲ့ဒီလိုပဲအာသောကမဟာရကအာသောကရှင်ရင်ကြီးကိုညီမလာလာပြန်နေတယ်ပဲဘာမင်းကြီးဖြစ်တယ်သောရိပ်ရင်းကြီးလို့နေနေရှိပါတော့လည်းပဲဩနာဇလူဒီမှာလိုက်ရတော်ရောဘာသမိတ်တို့တကြုံလုံးကိုပိုင်ခဲ့တဲ့ဘုရင်ကြီးနောက်ဆုံးရတော့ငါလည်းတဲ့ဒီလူလေးတွေချမ်းပဲကျင်မာတော့ကလားလို့သွေးပြီးတော့ပြည့်တောကရောက်ရင်းရဲ့ပြည့်အာတောကဒီတောကရောက်ရင်းသေးတယ်အလုံးစုံရေနည်းကြရားမှများများတာတော့ကဘာရောက်ရင်းသေးနေနေကလားတာတော့ကတကယ်တကယ်ပြောဘာနဲ့ဒီကအဲ့ဒါမျိုးလေလောကကြီးကလို့လို့ဖြစ်နေမှာဖြစ်နေတယ်တရားကိုအဲ့ဒါလိုပဋိသင်္ခါရကယူပြီးတော့တရားဓမ္မတို့ကလည်းတည့်ရဆိုတာဘာမှချန်တာလည်းမဟုတ်ဘူးအမှန်ကလည်းအဲ့လိုပဲတရတရဆိုတာတနည်းတနည်းဆိုတာမိလေးကပြီးတော့ရှင်ဒီနေ့ဒီလိုရှင်ပြည့်စုံရေတော့မှကြာလိုက်တင်ချင်ဘူးဟုတ်လားဒါကဒီကြီးတရားလို့ပဲဦးဒီရဲ့ရှိမှာလာတယ်ကြည့်ရတဲ့တခါကြီးတို့တက္ကမကြီးတို့ကိုယ့်ရဲ့နေဘဝကိုပြန်ပြေးကြည့်ပါနေရုံလာတော့ဒီကြောင်းတက်နေတော့လာတော့တဲ့ရောကြောင်းလိုက်တဲ့ခေဒီဒီမှာကြောင်းလိုက်တဲ့ခေခရီးယာလေးကြောင်းကြီးတွေပြိတ်ကြတဲ့ရက်တဲ့ခေလို့ကြောင်းကြီးရဲ့ကလေးဘွားကကြောင်းတက်တဲ့ဘွားကလေစောင်းလိုက်ရတာအကြာမအကြာလေးဟုတ်လားကြောင်းလိုက်ရတဲ့ရက်တွေဟာဘယ်လိုအကြာလားကြာကြာလေးဒီနေ့ကလေးမင်းတွေတော့ကြော်လာတော့90တော့ကြော်လာတော့ပြန်စင်းစားကြည့်တော့တော့တရရဆိုတာကိုလို့ရှင်တဲ့လူကလေးတွေဘာမှတော့ကောင်းကောင်းမလုပ်ရရသေးဘူးတနည်းတုံသွားနေရောဟုတ်လားအင်းနဲ့ကောင်းနေလေလုံးရှင်တဲ့လူကလေးလင်းကားသေးဘူးစီးလေးချပြီးကျွေးတော့ပြန်တာလုံးနေရင်လုံးနေရင်လုံးလို့တော့မဆုံးသေးဘူးဘိုးကချုပ်ကြီးကဘာမှမလုပ်ရရတဲ့တနည်းကောင်းနေရောအဲ့တော့ဒီနေ့ကျွန်တော်ပြန်ရတာကတွေးနေဩလူတွေရဲ့ဒီဘဝလူသက်တမ်းမှာနေခဲ့ပြီးတဲ့နေ့တွေရက်တွေလားတွေနေ့တွေကများပါပြီ။နောက်တဲ့နေရာတော့မဲ့နေ့တွေရက်တွေလားတွေနေ့တွေကနေပါပြီဆိုတာပြန်တွေ့ပြီးတော့ဦးရဲ့ပြောပြတော့ပေါင်းတော်တော်
လိမ့်နေမှာမှလိမ့်နေကြပါဘူးပြောရင်လိုလိမ့်နေကြပါဘူးရောင်းတဲ့ခြေခြေလေးနဲ့ငါရမများခမင်းသားလူနာနေအကျိုးလို့ရှိရင်ခမင်းသားလို့ခေါင်းသားလို့ခေါင်းသားကြည့်ဟောဆဲကျော်ဆဲသားတဲ့ကျော်ကနော်အဲ့ဒါပြိတ္တကောင်းတော်ကောင်းတော်ဦးဇင်းတို့လည်းဒီကောင်းတော်တို့ကတိုက်ရည်ကြီးလာကြပြီဖြစ်တဲ့အတွက်ကြောင့်လိင်ရိမာမာလေးနေရပါဘူးတကယ်လို့လည်းနေရပါဘူးဒါလည်းလုံးကြောင်းကြောင်းသူတော်ကောင်းတော်တို့သက်သမာဓိဘာဝကြောင့်လုံးမေတ္တာကြီးခြင်းတွေကြောင့်ဝင်ကြတဲ့သင်္ချောပြုတော်ကောင်းသူတော်ကောင်းတွေကကုသလေးစုဓမ္မေစုကုသရကြတရားမင်္ဂကြတော်၌အဘမဒိနမမင်းတရားမပေါ့မဲ့သာကောင်းရတဲ့ပရိတရားတော်မြေဓမ္မဒိနသံဃာဒိယသကိုလီကောင်ကပြည့်ပြည့်စွာဂျိုလာတော်မူနိုင်ကြပါစေကောင်းသတည်ဘယ်ရန်ဆရာလေးပြန်ကြရအဆုံးရစီရင်ကြွယ်ဝရညာကောင်းနေရညာကောင်းနေအတော်ကံင်းအတော်ကံင်းသေတိယံရဲ့သေတိယံရဲ့ဒီဘောဇေဝဒီဘောဇေဝရညာလေးရဲ့ရညာလေးရဲ့ဒီလူတစ်ချံဒီလူတစ်ချံဘောဓမ္မံရောလေးဘောဓမ္မံရောလေးသေတိယံစီရင်ကြွယ်ဝစီရင်ကြွယ်ဝအောင်မြင်ခဲ့တာများလားအောင်မြင်ခဲ့တာများလားအောင်မြင်ခဲ့တာ
အစဉ်မြေခဲ့တာများလားအစဉ်မြေတာများလားမြေချောင်းတူတူစဉ်မြေတာများဆက်ပါအောင်ဘယ်လိုပြန်နိုင်ချက်လဲအရာများဘယ်လိုအချိန်တွင်ဟောမှာလဲလားဥဒ္ဓတုတွေဒီလိုလောက်တွေလူကြီးလောက်လားလူဘဝမှာလူဖြစ်ခွင့်ရနေကြကလေးမျိုးကကံကောင်းတယ်လို့ပြောပါဟုတ်လားစိတ်ကြည့်စီအကြိုက်ကြည့်စီခြေနဲ့ဒီကြည့်တယ်ခြေနဲ့ဒီကြည့်တယ်လက်ကံလိုဒီကြည့်တယ်လက်လက်ကံလိုဒီကြည့်တယ်ဥဒ္ဓတုတွေဒီလိုလောက်တွေဟာနောက်ညာကြာမီရောကာလမှာဒီဝါကနေထွက်ပေါ်လာ။မှန်ပါဗျာ။ဟုတ်ပါဗျာ။မှန်ပါဗျာ။တရားရှင်တော်ရဲ့ကုသိုလ်ပုံစံကာလကတော့ဘုရားတတန်းဟာအရာတိုင်းပါ။ဒါတော့လည်းမှန်ပါဗျာ။ဒါနဲ့ဒီတွေကငါးပါးသီလတွေကျိုးတာညာဝါကြီးလို့တဲ့။ဒီပေါင်းတရားတရားကြာလိုက်လူတတန်းတစ်နေ့တစ်နေ့ရောလာလိုက်တာဒီကနေ့ကျင့်ပါဗျာ။တိုင်းနိုင်ငံဝန်ဆိုင်ရာသောက်တော်ကဒီပေါ်မှာ1960နှစ်ရှိခဲ့ပြီဖြစ်တဲ့အတွက်ကြောင့်25နှစ်ကျော်လာတာဒီနေ့ဒုသက်တန်းကပြေဝင်55နှစ်ကျော်လာပြီကျင်းတော့လေအရင်ကများတာပါဗျာဟုတ်တယ်ကတော့ရတယ်ကျင်းတော့ကြည့်မဟုတ်ရတယ်ကျင်းတော့ကြည့်ဆန္ဒပါဗျာဘုရားရဲ့55နှစ်ရှိအဲ့တော့25နှစ်ပထမရေကောင်းခဲ့ပြီဒုတိယရေ25နှစ်ဒါလည်းကောင်းခဲ့ပြီငါတို့တနေ့ဆိုတတိယရေလည်းမြောင်းလာရောက်ပါဘူးနေခဲ့ပြီးတဲ့နေ့၄နေ့ရက်၄နေ့တွေကညာသွားပြီးတော့နောက်တဲ့နေရာတော့နေ့၄ရက်၄နေ့တွေကဘာဖြစ်သွားလဲမသိပါဘူးနေတော့လာတာဒါလည်းကံပြီးဦးဒါလည်းကျင်းကျင်းမာမာနဲ့နေရပါဦးကြရလေလူသက်တန်စိနေရပါဘူးပါပါဗျာဒီလိုကရပါဗျာပါပါဗျာဒီလိုတော့ဘယ်မှာအားလုံးသိနေတာလဲကရပါဗျာဒီလိုတော့ဘယ်မှာလူသက်တန်စိနေရတာများလားမနေရတာလဲနေရပါဘူးဒီမြေသားလေးဘေးတွေးတည်တဲ့နေရည်လူရှင်တော်ကိန်းကောင်လို့တည်တဲ့နေတဲ့နေရည်လေဟုတ်လားလူသက်တန်ပြည့်အောင်လူသက်တန်စေအောင်နေရရတယ်ဆိုတော့ပြည့်လေရှားပါလေဟုတ်လားဩငါတို့အတတ်မဲ့ကလေးပဲနဲ့လူဘဝခုချိန်ဒီအဲ့ရတဲ့နေ့ဒီနေ့မိုးလေးတို့မျက်နှာလေးမျက်နှာလုံးပွင့်လာတယ်ဩငါမသိသေးဘူးဟုတ်လားပြန်တွေ့ပြီးတော့ဘုရားတော်ကိုချီးတက်အောင်ပြီပါအာသူများလိုတော်ကဥစ္စာမပေါ်ရခေါင်းလားဒုက္ခမချိုးရခေါင်းလားအဲ့နဲ့ဆောက်နေရခေါင်းလားကာယကြီးရှိနေရခေါင်းလားစိတ်ကြီးတိတော်မိုးနေရခေါင်းလားမူလီကလေးဒီဘက်ကိုတက်လာတာဘုဟုဆွေကြီးဝင်လာတဲ့ဥစ္စာကတိတ်အကောင်းဝဲပြန်တဲ့တော်လည်းကြီးနေတာဆရာမညာမကြီးကြီးဟုတ်လားဒီလိုရတော်ညာအဲ့လိုမကြီးကြီးဘဝဆိုတာကရည်တဲ့ရည်ရှင်းတဲ့စီရတာ။ရောင်းနေတဲ့ပြောမနေတဲ့ရည်မရှိတဲ့စီရတဲ့ရည်ပဲနော်။ပါဠိလိုရောင်းနေတော့လည်းသိကြရတယ်ရည်တဲ့ရည်ဆိုတဲ့ဘဝကရှင်းတဲ့စီရတယ်။ဒါပေမဲ့ကိုယ်တော်လူတွေကလူတွေကအနေတက်တာများလားအနေမတက်တာများလား။အနေတက်တာများပါဗျာ။အင်တာနက်ကြီးရဲ့ဝေဖန်ကြီးရဲ့အင်တာနက်မှာလေအမြင်မတော်တာတွေလက်မိုးနေတာတွေရဲ့ထိရွာတိုင်းမှာနေနေမှာလေညလုံးတုန်းကနေရတဲ့အရာမှန်တရားကအမြင်တော်တာများလားအမြင်မတော်တာများလားနားရကြတဲ့သံတော်များလားအချားတော်တာများလားအချားတော်တာများလားတွားလည်းမဟုတ်ပါခင်စိတ်ထဲရှိတဲ့ကြီးဆိုတော့ကအဲ့လိုအမြင်မတော်တာနဲ့မြင်လာခဲ့ရေစိတ်ထဲမှာရေထဲမှာအောက်လာနေတာအခိုင်ရုပ်ပဲဘာလဲတဲ့ကြတယ်အဲ့မှာလည်းအဲ့လိုပက်ခိုင်းလိုက်လို့လေတို့တွေကုသိုလ်တွေအလုံးလိုက်ကြည့်လိုက်ရအကုသိုလ်တွေတွန်းလိုက်ကြည့်လိုက်ရပြရတော့ပါပါလေအတူတူသွားရတာပေါ့ပြေသွားလို့ကြာတော့သူ့အလိုပြီးအဲ့မှာလည်းဘဝဆိုတာနေရရင်ခြေနဲ့ခြေတော့တို့တွေလူဘဝကိုမလုပ်ရလဲလို့နေရတယ်ကုသိုလ်ကြောင့်ရလာတာအကုသိုလ်ကြောင့်ရလာတာလို့နေဒီဘဝကိုဘာကြောင့်ရလဲ
အဲ့ဒါကုသိုလ်ကြောင့်ညာလာတဲ့လူဘဝမှာကုသိုလ်လေးတန်လုံးပြီးရဲ့ကိုမပြီးဘူးကုသိုလ်ကြီးမမှန်ကြီးတော့တာလေအဲဒီဦးလေးတွေဒီလိုလေးတွေဒီကြောင်လေးတွေလေဖောင်းရရတဲ့အိတ်တော့မမှီသေးဘူးတမီးရောတညာတညာဗေဒီဦးလေးတွေဒီလိုလေးတွေဒီကြောင်လေးတွေထုံးအဲ့ဒါဒီကဗေဒီဦးအတုံးသွားပြီးတော့တော့ဒီရိုးနေဗေဒီဦးလေးတွေပါလားအာပြန်သွင်းရတာစာရင်သွင်းရလို့မသွင်းရင်မသွင်းလို့မေ့နေခဲ့ပြီနောက်တစ်နေ့ကသူများကြီးကပေါင်းလို့ပြီးလို့တို့ရင်ကဘာဖြစ်လဲမိပိတ်ပြီးတော့မောင်လာလို့ပဲဘဝမှာလဲကုသိုလ်ကောင်းလို့ရောညာလာတဲ့ရုပ်ဘဝမှာကုသိုလ်ကောင်းလို့တွေဒါနဆောနိုင်ရင်ဒါနလို့တော့သီလဆောနိုင်ရင်သီလဆောက်တော့တရားဘာဝနာဆောနိုင်ရင်တရားဘာဝနာဘွားပေါ်တခုမူတော့တနေ့တခုမဟုတ်တခုကတော့နေရာနေရာအောင်လာတော့တဲ့မလုံးရင်ပါဖြစ်တော့တော့ကံသာတာဆက်ရပြီးမိတ်တော်တည်းကျွန်တော်ရတဲ့တော့ဓမ္မာရတခုရှိလေဟောကြည့်လို့တတ်လို့ရှိတတ်စီလို့ဟောကြည့်တော့လဲဟောကြည့်တော့တယ်ဟောကြည့်မရတိပါပြူကြတော့ကျေကျေအာမင်းနဲ့ဗျာခြေတဲ့ဆောက်ပါကြီးကြာတယ်ဒီလာဟောလူသိသိလေးကဟောကြီးတော့သက်မရှိတန်းရှင်တို့ဘုံကြီးတို့တို့ကြီးဟောကြီးတော့သက်မရှိဘုံကြီးတို့တို့ကြီးရဲ့တို့တို့မှလည်းမပြင်းကြီးတရုပ်ဆွဲကားလေးတန်းအဲလည်းကြည့်နေမှာပါကြီးရတာကိုယ်ကလည်းတောင်းလို့ခင်ဗျာကောင်းပါလေဒုသုတိဘောတာနေမတေတာဒေဂိဝါဒေအေရီဟာကိုဒီလားရဲ့အေရီရဲ့ဟာတေမတေငုတ်ဒေဂါအော်ရေကြီးရိုးရိုးပါအဲ့လိုညာဘုရားဟောပြီးရသည်ကျုပ်တို့မာရီဟာသူများနိုင်ငံကဘုရားခြေတိုင်းတရားလိုက်ကျုပ်တို့ကနေငါဆယ်လက်နာမှာပါလာကြလိုက်ဟုတ်လားမသိလားကျုပ်တို့ကမာနိုင်ငံမှာလူလိုက်ရရပြည်တော့ဆယ်နှစ်တန်းပြီးနေ၂၀တန်းပြီးနေ၃၀တန်းပြီးအားလုံးကရင်းရင်းကျွတ်ကျွတ်နဲ့ဝမ်းမြောက်ကောင်းပြီးတော့ကျုံပြီးတော့ယုံပြီးတော့ကျုပ်ရှင်းရှင်းပဲတော့မယ်ပြဲနေအောင်လို့မှပြည်နေဆန်းတာဟုတ်လားပါတယ်ရတာအစိုးရရဲ့တရားအောင်လို့ရိုးရိုးဆိုတာကနော်ဟာအရကားများတို့တို့အားလုံးသိတယ်နော်အဲ့လိုကဒီရင်ရင်းနဲ့ဘယ်လိုပဲနဲ့ခင်ဗျားတို့ကကက်ကက်တက်တက်ပြေးပြေးလေးဒီနိုင်ငံကြီးဆင်းရဲနေရင်ဟောလူနာမြင်ချိုးပြလိုက်ရဒီလူနာမြင်ချိုးပြလိုက်ရကြာရင်ဒီနိုင်ငံကြီးဟာကရမများကိုယ်ကြောက်တာပြောရတာဘောဒါကတော့ပြောရပါဘူးဓမ္မမယာမယာနေဆုံးတော့ဒီရအောင်ဆိုတော့အဲ့ဒီတင်းနေရောကုသိုလ်ကောင်းလို့လုပ်တဲ့အခါမှာပဲလူမျိုးရေးစီပါရေးနိုင်ငံရေးပြည်နာရေးဘာသာရေးသာသနာရေးအဲ့ဒီတင်းနေရေးကြီးစုကြီးလူကြပါရေးရပါတာတောင်းလို့ပါမေတ္တာဓိဋ္ဌာကရောကေကမံဘာတုဒုက္ခံကရောဒီလားဆက်ဆက်နေနော်အဲ့တော့အသောကမဟာယာနကရေသွင်းပေါင်းခြေကောင်းလေးကဘုရားကတော့မရှိဘူး။အဲတတိယခေါ်ပဲ။အဲ့တော့အသောကမဟာယာနကဘာပြောလို့ဆိုတော့ဟေးဟေးအဲ့ဒီကိုရေလို့တော့ပြန်ပါမြေကလာကပြင်းပြင်းထုတ်ခဲ့တယ်မှာအဲ့ဒီကိုပူလာပြီဘုရား။အဲ့လိုဒီနေ့တော့အာမေန်။ဆရာ။ပူလို့ကြီးကြတာလေ။ဘယ်လိုလဲ။ဒီမှာဒီငါးခဏဆက်လာကြတာအားလုံးကြိုးဝင်နေတာအဲ့တော့ဗျာတိမ်မလာဒီလိုတင်းတင်းလေးလို့ဆိုတာကအဲ့တော့တာလို့တာဒီတာဒီအားမရပါဘူးဖြစ်ရတော့တယ်ဒူရီရှင်းတယ်ဒူရီမှာဆိုတော့တာလို့အဲ့ဒါလည်းလင်းနေတယ်ငါတော့ဒီနေနေတာအဲကတားရတာပဲရောဟုတ်တယ်အာတမာတိကိုရှင်းပြောနေတာ
ပေါ်တော့အားကြီးလို့ဒီတရားပေါ်လေးကိုလူရလာမရှိနဲ့ရှိနဲ့ဒီပါလာရှိနေပါဘုရားဘာလို့ရှိနေကောင်းစားရမှာလဲဘယ်လိုဆက်မရရတော့ဘယ်လိုပြန်ပြန်ပြန်ဒီလိုတော့လူနိုင်ရအောင်ဘယ်မှာကြီးကကြုံနေကြရအောင်ဘယ်လိုဘယ်လိုရှိနေကောင်းအားလုံးပါ မရှိလို့မလို့မလို့မရှိမရှိရဲ့ဒါလေးကလူလာငါလုံးလုံးသဘောရှိနေတာခင်ဆိုပြီးတော့ပြစ်ပြေးပြီးတော့လူလာလူလာမရှိပါဘူးစိတ်တော်ဘောဘုရားတော်ဘုရားဒါကကြာအရေကုန်းသားတွေလည်းပြည့်နေတယ်ဘောဘောဒီမှာပြည့်တာဒိဗ္ဗစာရင်းကျန်ကုသကမှာစားတယ်ဘောအာလုံးကနာအာလုံးကနာအဲ့တော့ เออนี่เรื่องเรื่องเราไม่รู้เลยอ่ะเฮ้ยกูก็ไม่รู้เลยอ่ะเฮ้ยโหอย่ามาเรียกมาเลยอ่ะอยู่เย็นเลยอยู่เย็นทีละบาตะบองเลยชูเนี่ยหาละดาละลงมาเนี่ยชูรามากุโลมโหกุโลมโหไปเลยนะฮะอุเรยยามาทําไมอยู่ไม่อยู่เลยอุเรยยามาอะเนี่ยอะเต็นเลยเสิกกุเนี่ยนี้มาอยู่อยู่บางอยู่บางมาอยู่ เป็นเรื่องนี้ดูเราไม่ตื่นขึ้นมาอยู่ในโลกนี้ตื่นขึ้นมาแล้วอยู่ในโลกนี้อะไรอย่างเงี้ยอะไรเนี่ยจะเอ็งนี้จะเอ็งนี้จะเอ็งนี้เจ้าเต็มที่ไม่ได้เจอหรอกเออเนี่ยตัวอะไรมันจะอยู่โลกมาเตียงมันไม่ใช่เตียงไม่ใช่อะไรตัวเล็กตัวตัวตัวเดียว โยมๆๆมาดีแล้วอุตส่าห์ชินะคนได้ชินผู้นี้แล้วก็ได้นะเออเนี่ยเนี่ยเราไปเนาะอุเรก็ไอ้นี่คือว่าเตยทองที่ปอกได้ขึ้นหมดอุเรเนี่ยเดี๋ยวเราเตยทองที่ปอกอมสุขาวิรณะเนี่ยตัวเราก็บ่มีอีกอ่ะ ဒီလက်မှာနေနေပြည့်တော်ဆူတောင်းရင်သူသေးရင်မှန်တာများတယ်ဗျာတိတ်တဲ့ထောင်ဒီပေါ့အောင်ဆူတောင်းနေတာအဲလိုနေတာမိတယ်ဓမ္မကြီးဘာလို့ရှင်းလို့ဘာလို့ရှင်းရမလဲဗျာတဲ့ရှင်ရအောင်ဆုံးတဲ့နဲ့ကဲရှင်လို့ဘာပြောရမလဲဘာပြောလို့ပြောလို့ เออเนี่ยโหนี่โซดะเนี่ยเราที่บอกอย่างนี้นะเออดิเรกเนี่ยนะเนาะถ้าเอ๊ะเราไอ้เนี่ยก็ไอ้ไอ้เราก็ไม่ทราบคุณนี่เลยเป็นอย่างนี้เออเนี่ยนะก็สาเหตุเนี่ยตะมีนี้ตะลุเฮ้ยตะลุเนี่ยก็เป็นได้ตะโซดะอย่างมาโซดะก็เลยสุนทรภิกษุเนี่ยสุขะก็ไม่อยากว่าอย่างนั้นตะตะมันอยู่ตรงนั้น เออตอนนั้นเนี่ยมีเหมือนกันเลยนะธรรมะโลกโซเรโซเตยะโซเนาะแก่ๆเนี่ยฮะทีนี้อ่ะโซเรโซเตยะมาไอ้ชี้ตัวละเนี่ยกวยเรนี่กวยเรนี่ทุกข์ออกมาเลยเนี่ยอย่างนั้นอย่างนั้นสาละเออว่าโกจาละทําไมเรจะต้องเฮ้ยจะต้องเนี่ยอโยยอโยยมันนี่เฮ้ยๆๆเนี่ยสาธุนะเนี่ยดูเนี่ยพี่ก็ไอ้รอบก็เว้ยๆจําไม่ได้เจตนี่เจตนี่ ပြည့်စုံနေပြီးကျင့်ဖို့ဒါနကုသိုလ်များနိုင်ငံရဲ့ဘုရားရှင်ရဲ့ဓမ္မများဒါလို့ဒီပြည့်စုံနေတာကုသိုလ်ဆိုတာလေရောက်ရတဲ့ဘာလဲလို့လည်းသိလားတိကျမလားတရားတရားတစ်ခုပဲလေအဲ့ဒါမှလည်းလေဘုရားရှင်ကိုယ်တော်မြတ်ကိုနေတိုင်းနေတိုင်းတောတော်ရေးတစ်ခါမှန်မှန်တတ်ဖို့မပြီးဘုရားမှာပြရမှာနော်တရားကြီးက ဘုရားတော်ရေးတဲ့ဓမ္မကြီးကမနလိုပါဘူးဒီတက္ကသိုလ်ရရတယ်ဘုရားကဘုရားဓမ္မကြီးကသုံးတော်လာအောင်ဓမ္မကြီးသုံးတော်နာရရတာပဲလို့ပြောနေဘဝကကုက္ကံတရားနဲ့ကုလာကုက္ကံတရားနဲ့ကုပြန်တာကုက္ကံတရားနဲ့ကုလာတာကုက္ကံတရားနဲ့ကုပြန်တာအချင်းတန်ကြီးကုလျာသေးစွာဘုရားကုရေတရားများဘုရားကြီးကသုဝါရှာကတ္တရာယနေ့ကတော့ပြောတော့တောင်းတော့ဘုရားကိုပြည့်နေ ဘယ်နဲ့မိုးလေးကလည်းဆာရွေးတဲ့ဒိဋ္ဌိချင်းမိုးလို့ဆုံးအောင်ခရိုင်ကြည့်ပြရမယ်။
တော်တော်များဒီကမာကြီးဒီကမာကြီးကသက်ဆိုင်တယ်ဒီကမာကြီးကဆုံးဆက်ပြီးတော့လာမယ်ဒီကမာကြီးကြည့်နေတာလားများရောက်နေတယ်တော့တို့ရဲ့ဖြစ်လေရဘဝတည်းတိုင်းချစ်ဦးနဲ့ဆယ်ဘဝတည်းတိုင်းကြွပါလားဒီကဘဝကဘောင်းနဲ့ပေါ်ပါလားအဲ့တော့ဒါလည်းကောင်းပါဘူးလို့ပဲ။ဒါကငါကငါမင်းတို့ဒီမှာပြင်ရလိမ့်မယ်။ငါကလည်းပြတာတာမရှိကြ။အဲ့မှများ။တရားရည်ကစီဝါရစားပဲ့ဆိုင်ရလာတယ်။ညနေလေးတော့ပဲ့ဆိုင်ရလိုက်တယ်။ဒီကတော့ဘာလို့လဲ။စာဝေစီဝေဘုန်းကြီးဆုံးအောင်လေ။တရားရည်ကျူရာနေရတာ။လက်စာလို့ကောင်းတော့ရှင်းရှင်းအောင်လုပ်ရမယ်လို့နေပြီးတော့နေပြီးတော့အမှန်တော့ရှင်းအောင်လုပ်ရမယ်အဲ့တော့နေပြီးတော့နေပြီးတော့ဟာလာပြီခုလောက်တော့ရတယ်တေရာမမြာနေပြီးတော့ပြုလာတော့နေပြီးတော့ပြုလာတော့ဘယ်လိုလဲပြုပါဗျာပြုပါဗျာဟမ်ပြုပါဗျာပြုရတယ်လည်းမကြီးဘူးအတော်ကြီးရေးတယ်ဒီမှာရေလို့ဆိုပြရားနေတယ်ဒီလိုကလာမှာများတရားကြီးကြီးကိုရမ်းနေရယက်စံလို့မယ်တရားသာမဟုတ်ကြလေကိုလုံးမှကိုရတာသူလဲဘယ်နည်းကြီးလို့ကြည့်နေတယ်ကောလုံးကကိုရရာကိုလုံးကကိုရရာကိုလုံးကကိုရရာပြည့်ပြည့်ပြည့်လေးသာဒီလိုမှာဘုရားရှင်ရဲ့လုံးကဘယ်လိုပါကိုရရဲ့ဘုန်းကြီးကလည်းဒီတော့လုံးလုံးတယ်လို့ပြင်နေတာဟာဒီကိစ္စအားဖြင့်ဒါလေးတစ်ခုကြီးရောမဟုတ်ကြတဲ့ကိုလုံးမှာကိုရရာပြောဟုတ်ပါဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။ဘုရား။အဲ့ဒီရောင်းရင်ရောင်းမယ်။ကိုလုံးမှာကိုရတာရောင်းရင်ရောင်းမယ်။ကိုမလုံးရင်ကိုမရဘူးပြော။ဟုတ်ပါဘူး။ဘုရား။ကိုလုံးရင်ကိုရတာ။ပြီးလား။ပြီးလား။ပြီးလိုက်တယ်ခင်ဗျာ။ပြီးလား။ဟင်။ပြီးလား။ဆက်စားလို့။ဟုတ်ပါဘူး။ဟောကြောင်းရည်ရည်နေတာလေ။တော်ရည်ကံကြီးဘုန်းကြီးရှိတယ်နော်။ဒါကလူလူရှိရင်လူပြောပုံမှန်နေဘူး။ကြောင်းရည်နေတယ်။ဘုရားကလည်းရဲစစ်ကြတာလို့လေ။ဘယ်လိုလုပ်ရလို့။အာမေ။ညညာကောင်းရတယ်နော်။တော်လုံးကကိုရရကိုမလို့ကိုမရဘူးဆိုတာကတရားကြီးတို့ကမာကြီးတကယ်နားလေရအရှင်ရှင်ပါလေဒီလိုလေရတာလည်းရှိတယ်ရတာလည်းရှိတယ်ဘယ်လိုလို့ရင်ရတာလဲဆိုတော့စိတ်ချင်းကြည့်ရင်ရတယ်စေတနာရင်းကြည့်ရင်ရတယ်သရဏတရားရင်းကြည့်ရင်ရတယ်ဝမ်းမြဝမ်းသာဖြစ်ရင်ရတယ်ပီတိသောတ္တသာဖြစ်ရင်ရတယ်သာဓုခေါ်ရင်ရတယ်ဟုတ်လားဘောင်းငယ်ငယ်ရောတယ်စေခြင်းမတူရင်မရ၊စေနာခြင်းမတူရင်မရ၊ဒါတရားရဲ့မတူရင်မရ၊ဝမ်းမြောက်ဝမ်းသာမဖြစ်ရင်မရ၊သာဓုကိုခေါ်ရင်မရ၊ဗာတိဗာလာမေမရ၊စိတ်ဝင်စားရင်မရ။ဘယ်လိုများ။မရ။ဒီလိုနဲ့ရဆုံးတော့ဆုံး။ဒါကြီးရကဘောပါမှာ။တရားကြီးခဲလို့ပြလိုက်တဲ့ဆိုင်ကြီး။ဒီလိုကိုယ်လေးကငိုင်းတော့မှာပါ။ဒီတော့ကျွန်တော်ဒီဒီဟာဒီဒီကောင်ရှိနေသွားကြအောင်ကောင်းအောင်လုပ်ကြည့်။လေဘုရား။အာမေန။ဧရာဝတီကတမင်းနေတဲ့ခြေတမင်းနေ။တရားရင်ဘုန်းကြီးအဆုံးမှာလည်းလာလို့ကြာလို့တမင်းရဲ့ခေါ်ပြီးလဲပေါ်သွားဆရာ။အဲဒီဒေသာခရဒီဒီနာတော့။မေဇာမေယ။ဟင်းဒီနေနေချက်တော့ပြုတ်လို့ပြီးပြီလေ။ဒီကျမ်းနဲ့ကောင်နဲ့တမင်းရရတော့ပြီးအလုပ်တွေချက်ကျောင်းလို့ဆိုတဲ့ဒီလိုပဲစအောင်လာတာဘုန်းကြီးကကိုနိုင်တော့ဆွတ်ခိုင်းနေမှာမဟုတ်ဘူးလောင်းသူတွေကနေနေမှာဆိုစရရတဲ့အကြီးကျော်တာလားဒီလိုတော့ဆောင်းပြောမိမရေးဆိုးလာအောင်ဟဲ့ဒီမှာနေဘုန်းကြီးလာနေတယ်ဟမ်
ဟုတ်ပါဗျာ။ဟုတ်ပါဗျာ။ဘုရားနဲ့တင်းနေတာလည်းဘာလို့လဲ။ဒီလိုသာအဲ့လိုပြတ်တာ။အဲ့ဒီအဲဒဲနာကိုဆုံးမပြတာကြာတော့ကောက်ကောက်ချက်တာ။အဲ့တော့ဒဲနာကဒီလိုတော့ကိုယ်လုံးကကိုရရတယ်ကိုမလို့ရင်ဘုရားဘုဆိုတာကမင်းလေ။ဟာငါကပြိဿရှာပြီးတာလေငါရှာပြီးတဲ့သက်သက်နဲ့လောကဖြစ်တဲ့အတွက်ကြောင့်ငါရတယ်လို့သက်သက်နဲ့အမှတ်နဲ့သာသိချင်ဘူးဟုတ်လားဘဝဆိုတာကျွန်တော်တို့လေဝင်ရလဲဖြစ်ဖြစ်ဒီဘက်နဲ့သာသမီနဲ့ဖြစ်ဖြစ်ဇနီးနဲ့မောင်နဲ့ဖြစ်ဖြစ်တပည့်ဆရာနဲ့တပည့်ဝိသုဒ္ဓီအားလုံးကဒကာမတွေနဲ့အမျိုးမျိုးတွေဖြစ်ဖြစ်ဒီကနေ့တွေ့နေရတဲ့ကြုံနေရတဲ့ဆိုတာဟာတကယ်ကံကြုံလို့ဆိုပါတာလားပြန်လာလေကံကြုံလို့ဆုံးရတာကံငယ်တဲ့ဒီခဲရမှာဟုတ်လားကံငယ်ကလည်းလာပြီးတဲ့ကိန်းကိုတွေးကြပါလို့ပြောရတယ်အေးမင်းတို့တွေးရင်ကုန်ပြီပြန်တော့ဆိုတော့ပြောတဲ့နေရာကြီးပြန်အောင်လုပ်ကြရအောင်မိမိဆန္ဒဆန္ဒနဲ့ပြန်အောင်ပါလေဒါကြောင့်လို့မင်းတို့တွေကကျတော်ကောင်းတဲ့နေရာလူကြီးတော့ကလူဘောကခိတ္တကမ်းနဲ့လာရတဲ့အခါမှာကုသိုလ်ကောင်းလို့လုပ်ဖြစ်လို့တပည့်တော်တို့ရင်းနဲ့ဘုရားပိုင်ဆံနဲ့ရှိလို့လာကပိုင်ဆံနဲ့ရှိလို့လာဖေဘုံများလို့ကြည့်တဲ့ဘုရားကြီးဥပါဒတတိတော်ကြည့်တဲ့ဘုရားကြီးအကြီးကြီးတဲပြီးတော့ဘုရားကဘုရားမှာတော့ကကြောင်းမှရဲတယ်ရဲတာရှိတယ်ကရှိမှလုံချေပတဘုရားလို့မအော်ကြီးဟုတ်လားဘုရားကြီးတော်နဲ့ဘောတော်ကြီးလေးတစ်ခါဆက်ကတာလည်းသူ့ကိုဘုရားဝါရရတာတန်လေးလေးသီလရတဲ့တိုင်းကံလေးတဲ့ခိုင်ကူလိုက်တဲ့ကုသိုလ်ကိုလည်းသူ့ကိုသိသိလို့ပြောပါမယ်။ကျေကျေသိကြတော့တော့ဘူး။ဘုရားကဘုရားကတကယ်လက်တွေလိုက်တာကျေပန်းတာမဟုတ်သေးတဲ့ဒါတော့မပြော။ကုသိုလ်ဆိုတာလေသိသိလို့လည်းလုပ်တယ်။အဲ့ဒီသိသိလို့ကုသိုလ်ကောင်းကံလေးတွေကလည်းကိုယ့်ရဲ့ဘဝမှာထောက်ရတီးရပြရကိုယ်ရဖြစ်နေတယ်။ပုံစံလေးတော့ကိုလိုလိုလိုပြောကြ။ရှင်တော်ကကုန်တယ်ငါးရပင်လေကိုတော်ရည်နဲ့ပင်လေလေးကိုပါတယ်။ဒီလိုတော့တတိယမှာဒကာလေးတယောက်ကတင့်နေတဲ့ဝါရတဲ့အောင်မှာချောင်းလေးလေးကမှသူမေးသား။ပိုးရတဲ့ကလေးလေးလေးတွေကိုချောင်းလေးတော့ရှိရဲ့နားလေးတွေပိုးအောင်လေးတွေဝါရလေးတွေကိုပက်ချဲပြီးတော့ပက်လိုက်ပြီးတော့ရှင်းလိုက်ပြီးတော့အစာပြေးလိုက်တယ်။ဘာရင်းညာရဲမဟုတ်ဘူး။တေးသေးချာချာလုပ်တာလည်းမဟုတ်ပါဘူးဒီလိုပဲ။သမီးလေးပထမဆုံးအမိကျဲကျဲပြီးတော့ပြောတော့တော့ငါသည်ဒီကဲတော့ငါတို့ရဲ့ဒီကလေးတွေကိုစာပြရတဲ့ကုသိုလ်ကံဒီတိုင်းလို့ပါကတော့ဤရေထဲမှာရှိကြရတဲ့ခြေသောတဲ့တွေကိုပြတ်တမ်းပြွေပါလေအများအများအများလို့ပြောတဲ့ရေသောတဲ့တွေညောင်းပါပဲဒီတော့ပါလေတော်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 ပြင်လေတဲ့မှာခရီးရတဲ့ခါမှာမောင်ရည်ပြီးတော့ဒီမောင်ကြီးပေါ့တရားတရားကြီးကွဲကုန်တယ်ကောင်း900ဘလို့တွေပြည်ရဲမှာတော့ရေအဲ့တော့လုံးနေတဲ့တရိပ်တရိပ်ဆုံးရတာရေထဲကငန်းလေးတွေဒီကလေးတွေ900ဘလို့တွေစားကြည့်အမြတ်တမ်းဝေခဲ့တဲ့တော့ရေသောကကနောက်တော့အမြတ်တမ်းပြီးဝေခဲ့တဲ့ဒီတော်ကောင်းငါတည်ရမယ်တောင်းဝန်တရားရှိရဲ့ဆိုပြီးတော့ကျင်တဲ့အခုလို့ကျင်လာတာသူ့ကိုပြောင်းလို့ဒါသူ့ပါလားဒီကံကောင်များပြုများဝင်တယ်မလို့ရဲ့ပြည်ရမလို့ကံကောင်များဆရာကျွန်တော်တို့ပြည်ရမလို့ကံကောင်များလာတာဒီကြီးဘယ်ပါလို့လဲကံကောင်များပြောင်းပါဦးကံကောင်များဆရာအဲဒီမှာမက်ကကဲတယ်ဆိုတော့ခုနကဒီတော်ကောင်ကပြေးတယ်ဟဲ့နော်တော့499ရောက်အဲ့ဒါကျန်နေတဲ့ငါတို့ရုပ်တကယ်နဲ့ကျေဝါမလာ499ရောက်ဆိုတော့ရေတော့ကပြောတယ်ဟဲ့အမောင်လူတွေငါကဲရင်တယ်သူတို့ရဲ့တန်တန်မှာသူတို့ရဲ့ရင်ထဲမှာသူတို့ရဲ့နှလုံးသားထဲမှာကုသိုလ်ကောင်းမှုမရှိဘူးစေတနာတရားဓာတ်ကံမရှိကြဘူးအဲ့ဒီကုသိုလ်ကောင်းမှုမရှိတဲ့စေတနာတရားဓာတ်ကံမရှိတဲ့သူကိုငါကဲလို့မရဘူးဟဲ့ကျေးဇူးတော်များ။မြတ်စွာဘုရား။မြတ်စွာဘုရား။ခေရင်နိုင်ကျေလို့ရ။ရှင်လေနှလုံးသားထဲမှာစေတနာတရားမရှိတဲ့ဘုသူတော်မရှိတဲ့ဘုကိုခေလို့ရလား။မရှိပါဘူးဗျာ။ဟ
ထာသာရင်ဥပ္ပဒေကိုရှိအောင်လုပ်လို့တော့တယ်ဗျာတကယ်ကြီးလို့ရေနားနေနေဒီကလေးတွေကိုသာပြည့်တဲ့အမြဝင်သွားတဲ့တော်တော်ခေါ်ကြရေဆိုတော့အမြအမြဆိုရေကြီးနေတဲ့ကောင်လည်းဘယ်လိုလဲဘယ်လိုလဲသာသူပါတော့အဲ့တော့ဗျာအဲ့ဒီတော့ဒီတော့ကအမြနားရစလုံးကိုကယ်လို့ရတယ်ပြန်စစ်သားပြတော်တော်ကိုအဲ့ဒီအလို့သားကလေးလုပ်ခဲ့တဲ့ဆိုတဲ့ကုသိုလ်ဟာအကြီးကြီးလားတိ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 သောတာပန်ရဲ့ဉာဏ်ကြီးတော်မြတ်ဟာသံပါလူရဲ့ခက်ခါရည်ရနာလေးမှာမျက်စိသာတဏှာတော်ရှိခဲ့ပြီကိုတရားဟောလေမျက်စိလေးပေါ်မှာအဲ့ဒါကိုလက်လက်ကောင်းတော်တော်တို့ရည်ရနာလေးကဖားလေးတွေပါမှာထိုးတက်လာပြီခဲဘာလန်မာလေးဆိုပြီးတော့ဘုရားရဲ့ဘုရားကောင်းမြတ်တဲ့တာယာကျူရင်းတဲ့တလေးကိုနားထောင်နေလေသူတို့တော်ရင်တော့ဖားလေးကတရားနာလေးဖြစ်နေတယ်အဲ့ဒီချိန်မှာမောင်ရောင်လေးကြောက်လာပြီးတော့မြတ်စွာဘုရားကပြောပါလေလို့ဘယ်နဲ့ကလေးရဲ့ပြီးတော့တောင်းလေးကပေါင်းလို့တော့လည်းကလေးကြည့်တော့ခေါင်းလေးတင်ပြီးတော့ဘုရားကိုကြည့်တာသူထောင်းလေးရဲ့တောင်းလေးရဲ့အောက်မှာဟာလေးရဲ့ခေါင်းကိုတဲ့တဲ့ထောင်းပြီးလို့နေတယ်တရားနာရေးတဲ့တေရဲ့ဒီဘာဒီကနေ့တောင်းလိုက်တာမျက်စိမှာဘန္ဓုကဒေဝဗုဒ္ဓဖားတဲ့တန်းဆိုတာရှိတယ်အရံကြီးရတာမြာဘာသာလေးရဲ့ကုလိုဟာအကြီးကြီးလားတိတိလေးအဲ့ဒီဒီဒီလေးတော့ကုလိုလာလေအဲဒီမှာတရားသိနတ်ကြီးကပွင့်သွားတဲ့ကောင်ရင်းမနေရဘူးကုလိုကောင်ကဘုရားဆိုတာတော့ပိုက်ဆက်အများကြီးရှိမလို့ဘာရှိမလို့လဲတရားပြန်တိုင်းပါတရားလဲနောက်တော့ဘယ်လိုလုပ်ရလဲအုံကြီးရတာကောင်းတော့ပုံကြီးကတော့အောက်ရှိကလေးတရားရောက်တော့ဘုံကြီးဆိုတော့ပုံကြီးရဲ့နောက်အောက်ရှိငါးသီးရဲနဲ့ဆော့ဆိုးရင်ဘယ်ဘိုးလေးကတော့အယုံသားပြီးတော့ပြန်လာတော့အာမေနဆရာအယုံကတော့ကက်ရှင်ဆရာပုံကြီးကလည်းဟောသူ့တော့ဘာသာရှိတာပြီအာမေနဆရာကျေတာတော့စိတ်ဆောင်ပြီးတော့စာရင်းနဲ့မှတ်တယ်တောင်းနေပြီးပိုက်တယ်ဆိုတော့တော့ကဲကတော့တော့လည်းရွက်ကလေးတွေနဲ့တော့ဘောပါနေဖြစ်နေလို့အားလုံးကြီးတရားမမများအဲ့လိုလေခလေးလေးကနွားကြောင်ကလေးကဘာရင်းနိုင်တော့မဟုတ်ဘူးနွားကြောင်ကြီးနဲ့လေတော်လေးမှာတော်ရဲတော်လေးမှာသူ့လိုလိုတွေ့နေတဲ့ခဝဲလေးပါပါလေးတွေ့ခဲ့တယ်ခဝဲကြီးသားလားအဝဲကြီးကလေးတွေကိုဖွင့်လာလို့အခုလေးကတန်းလေးတွေသဘောပါလေးတွေပေါ့အဲ့ဒါလေးကိုဆုံးပယ်လေးကိုလုံးလေးနဲ့တဲရတယ်ဘာရင်းလို့ကလေးတွေတော့အဝဲကလေးဆွဲနဲ့ညမ်းပြီးတော့ဆောက်လာတာပေါ့အဲ့ဒါတော့လည်းတော်လည်းမပဲညမ်းလို့လည်းမလမ်းလေးကမှဒီကြောင်ကတော့ဘုံတော်တော်ရှိတဲ့တဲပုံလေးလေးနဲ့လုပ်ထားတဲ့တဲလေးပုပ်ပုပ်လေးထားတဲ့တဲပုံလေးလေးပြီးတော့ဟဲတဲပုံလေးဖျားလေဆိုရတာကဘုရားကတောက်လာတဲ့ဘာရင်ကြိုင်လို့ပုံတောက်လာတဲ့ခဝဲဝဲပေါ်ပါလေတဲပုံကြီးကိုတန်းပြီးတော့ထိုင်ကြောက်ရတာတဲ့ကုလိုကောင်းမှုကအကြီးကြီးတည်တည်လေးပါတည်ပါပါပါသေးသည်တဲပုံကြီးတော့ဘာလေးတဲပုံကြီးသေးသည်ဘာလေးတဲပုံကြီးပါလေးလားခဝဲသေးတယ်ဘာလေးဝဲလာချိုးလာဝဲလာတောက်လာကံလို့ကြည့်လားကြည့်ပါဗျာဒီထဲမှာဘာပါတရားတရားကုသမတရားတရားအဲ့ဒါအဲ့ဒီဘောကဒီတလေးဘောကပြိနေတဲ့ကောင်ပြိလက်စီကဖွင့်လိုက်တာဒီဝရရှင်ကိုယ်တော်ရဲ့ဘဝမှာပုရိသဒုတိယသဲဘုံကြီးကိုဥပါခဲ့တဲ့အတွက်ကြောင့်ယဟန်သာကိုယ်တော်ရဲ့ကြီးဖြစ်တာညာပို့လိုက်တဲ့ကုသမတရားခဝဲလန်းကြီးတွေဘာအဲ့တော့ဒီမှာဒီခေါ်လေးလေးကဒီလိုလိုကလူသားတိုင်းရဲ့ဗျာသိနေရတဲ့အကြောင်းသိတဲ့တောင်းပြရတာဒီလိုလိုကသူ့ရဲ့ဆန္ဒပေါ့လို့မတွေးနဲ့တည်းစီအဓိကတွေးရမှာကဘာတရားလဲဆိုတော့သရတရားသူ့ရဲ့ဘာတရားလဲသရတရားသရတရားထက်တယ်ထက်တယ်လို့အကျိုးပေးတယ်
ဟုတ်လားဘုရားတို့ဘုရားသာသိတဲ့ခန္ဓာမိုက်ဖြစ်ဆက်ဆက်သာတော့ဟေတုပစ္စယောတိဟေတုဟေတုသံယောဂကံဓမ္မံတံဘုဂဏံနိသတုပနာဟေတုပစ္စယေနပစ္စယောအဲ့လိုဆိုအားရပါရဲ့သိနေရင်ဟုတ်လားเอรุนิเตยารีเอรุนิเอรุกันเออชอบอะไรนี่โหอ่านะไปเอรุนิเตยารีละมาละชื่อมาเอากันแล้วเนี่ยมาเจอกันเฮ้ยชอบดูมาดีวินะชอบขึ้นมาดูเออแล้วตัวเนี่ยตัวเองตู้ก็ก้าวหมดเลยมาเลยဘယ်လိုမှဝိရတ္တိဟောအားကောင်းပါကောင်းဖြစ်ပြီးတော့လုံးတဲ့အကျိုးပေးတဲ့ခါမှာသက်သင်နေရင်လို့မှားရတော့ဒါတော်နှလုံးပြောကြအောင်သူတော်ကောင်းတို့တဏှာသူ့ဘာလို့ကြောင့်သူနေတရားရှိခင်စေကောင်းဝင်ရတဲ့သင်္ဆေတော်မျိုးတော်အပေါင်းသူတော်ကောင်းတွေကကုသလေးတို့တဏှာသူ့ဘုရားတရားတရားမှာကြတော့၌ဓမ္မကဒီနသမိတ်ကလေးရောမပေါ်မစကောင်းမြတ်တဲ့သတိတရားတော်ဖြင့်ဓမ္မာဒီနဓမ္မာဒိယသကုရိကောကယိယေသောဒုသရမူယေယလေကောယတိအယံဉ္ဇသမေကုသောကြောင့်သာဒုသမမဒုသမမဝိသေနဖြစ်ရသည်ကုသောမမေတရားအမွေတရားအမွေသာသနာ့တွင်ရုံးနေတော်သည်သာသနာ့တွင်ရုံးနေတော်သည်ဘုရားကုသောရောက်ပါဘုရားကုသောရောက်ပါဘုရားကုသောရောက်ပါသာသနာ့တွင်ရုံးနေတော်သည်ဘယ်လည်းဤသစ္စာကဘုံဤဇာတိတို့ဘောပြောကြမယ်ဇာတိရဲ့နာမည်ကအရှင်နာကမဖြေသက်လံသူတို့ဘာသာနဲ့ကြောက်ရှင်နာပါဘိသောတာပြီးဟောဒေတာပြီးဟောဒေတာဘုရားတို့ဒီကိုတကြိုက်ကြပြီးဟောဒေတာပြီးဟောဒေတာရှင်နာကရှင်နာပါဘိမတကောင်ကိုအံ့ကြည်ဟိဘိမတကောင်ကိုအံ့ကြည်ပြီးဟောဒေတာပြီးဟောဒေတာရှင်နာကရှင်နာပါဘိမတကောင်ကိုအံ့ကြည်ဟိဘုရားဝေမဘုရားဝေမရေချက်ဟာရေချက်ဟာဒီဒီချက်ဟာသုတောင်းပြီးဘုရားဝေမဘုရားဝေမရေချက်ဟာရေချက်ဟာဒီဒီချက်ဟာသုတောင်းပြီးဘုရားသုတောင်းပြီးဆိုရတဲ့ခေါတိဟောနေတာဘုရားဝေမရေချက်ဟာဝေမတနာဘောဟန်ဒီဣတိကံဝါပိသရေတိယသမောကတာပိသရောမြေကိုဣတိကံတိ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 ကံလောကောယရတ္တံနေယံ၌ရောဟဏသနာပတိရောဟဏလောကောယရေယောတယာ၌အယတနကံနာကံရှင်းနာကလောကောယရတ္တေသူမြေကိုအာရဝသောသတိတကာလသံဃောဘဝိသောဝါမသေတိသာမြေကို၍သာခဲ့ပါဝေတိဘေဒရေတိယဓမ္မကတာပြေနာရောယေသဟာပြေနာတုံးလို့ဆိုတော့တိရိယေကာနိယမတဲ့ကျော်မင်းနေမှာအဲ့ဒါတိရိယေကာလို့ပြောရတဲ့ဒီဘုံနေရမှာပြည့်စုံပြီးဇာယီတရားရှိတဲ့အစွန်ကြားမှာဇာနိုင်ငံကရောခဏသနဘုလ္လာတဲ့ရောခဏသနဘုလ္လာပြောပါလေဒီလိုသခိုင်းတော်လို့လေဇာတိရဲ့ဥက္ကမကပြည့်တောင်းတဝေယလေးတောင်းတဝေယလေးရှိတယ်အဲ့ဒီတောင်းတဝေယလေးရဲ့အစွယ်ပေါင်းမှာတန်ခါတော်ရှိခြင်းပေါင်းအပါး900ပရင်း300လीအပါးခမယပရိယတိဝန္ဒနာပါရင်းတန်ခါတော်ရှိခြင်းတွေကပရိယတိသာဝေယနာညာကိုသင်ကြားရပို့ချရတယ်တော့ပရိပတိဝန္ဒနာပါရတဲ့သံဃာတော်ရှင်ရဲ့တေကတော်ဥပဒနာပါဝနာသဘတဲ့
ပွားများတို့နေရတဲ့ပေါ့အေးဓမ္မရဲ့ဧကစာရီဓမ္မရဲ့သေတုံးဆန်းပြောတော်မူလို့ရတဲ့တရားတော်ဒီဒီနေ့ကတော့ဓမ္မနေကမထဲကြောင့်ပါပဲနဲ့ကမထဲလုံးအားလုံးကြလေပေါ့ဒီလိုလေးသိကြည့်ပေါ့နော်အဲ့ဒီလေအရင်ကလည်းကလာလို့ဒီသတိကအာဘာဝနာတရားမှလည်းပွားများပြီးတော့အလုံးအေးချမ်းကြပြီအဲ့ဒီကလာတော့ဘာလဲရတယ်မှာကိုလိုတော်ဘာရှိတယ်အဲ့ဒီကိုလိုရဲ့ဘွဲတော်ကအရှင်နာဂမထေရတဲ့ခေါ်လဲလဲဘာလဲအရှင်နာဂမထေရဒီတဲ့ကတည်းကဥနာဂဆိုတာတော့အဲ့ဒါတည်းဒီနေ့ကလည်းမှာနေရဲ့အဲ့ဒီသောရသဘောကြောင့်ပါနေတဲ့အရင်နာကတနည်းနည်းဆုံးမှကြွပြီဆိုရင်လေတပါးကအာယုံသောသာဘူးလို့သရေတော်မှလည်းအာယုံသောသာဘူးမနေ့ကနေ့ဒီနေ့ရောက်ကြမှာဆုံးမှကြ9နေ့ရောက်ပြန်လာပြန်လာပြီဆိုရင်ရလာတဲ့တပါးကဝါယုံနဲ့ကြွပြီအလုံးကြီးကလည်းဆရာဆေတော်ကဆုံးမှကြွပါပြီဘယ်လိုလဲပြီတဘာသာဝါယုံနဲ့ကြားလေသင်္ကိတ်ကလေးဒီစားတာတကယ်ပါလေတဘာသာဘောကြီးဒါဆုံးတယ်လဲဆိုတော့ပထမတဲ့အိမ်ကိုရှိမှဆုံးတယ်ကြားလို့လက်လိုက်ရလိုက်ဒီအဲ့ဒီတဲ့အိမ်ရဲ့ကလေတဘာသာဝါတော့ယုံတကယ်ကတကယ်ပဲနောက်နေ့ကြီးရှိတော့ဒုတိယအိမ်ကိုဆက်မကြားပါဘူးကျန်လာကိုနေတော့လဲမှာလည်းဆက်ဖြစ်နေမှာဆိုတော့ကောင်းပါစေအိမ်ကိုကြားတယ်စေအိမ်ကိုကြားမှာဘုနာကတစုံဒီနာကတစုံစေအိမ်ကိုကြားမှာတဘာသာဝါတယ်တဘာသာလောက်ပြီဆိုနောက်တဲ့နေရာကဖိတ်ပြီးတော့ပြန်လေစက်တဲ့အိမ်ကိုဆက်သွားပါဘူးဟုတ်လားအဲ့ဒါအကြောင်းကိုပြန်ကြအောင်လို့သခိုင်းတော်မှာလည်းအဲ့လိုပဲအယုံလို့သားလာတယ်တော့ဒီဆုံးမဲ့ကြောင့်ကိုယ်နိုင်တယ်မှာပြန်လာပြန်လာတော့နေကိသမုံးမျိုးတွေခဏသားပြီးတော့တိတ်ခုံးလေးတွေမှာအယုံလို့သားသမီးလေးအကြီးဝင်တယ်ဒီကံကလာလေးနေအကျော်လေးလည်းကိုယ်တော်ရဲ့အဲ့ဒါဒီလေးတစ်ခါဒီနာချာပြီးတော့စင်ကဘာပြောပါသမီးများလေးနဲ့အကျော်လေးလည်းကိုယ်တော်ရဲ့ဒီနေ့ပြောပြီးတော့အာယုံဖြစ်တဲ့ဘယ်နဲ့တွန်းနိုင်ကြောင်းအဲ့ဒါဆိုင်ရဟုတ်လားစာရီပေါ်ဝင်းကြီးရောပေါ်စကားဝင်းကြီးရောအစစ်စစ်ပြောလာတာစာရီဥလေးပါဘုရားဆုစုအဲ့ဒါဒီနေ့ဒီနေ့ဇန်နဝါရီ17ရက်ရောက်ပြီဆိုတော့အဲ့ဒါကျန်တဲ့သမီးများလေးနဲ့သမီးလေးအဲ့တော့ဒီလေးပါလေးနဲ့စားပြီးတော့သုံးတယ်သုံးပြီးတော့လည်းပြီးရောတစ်ခေတ်လေးဒီစည်းမှာလည်းပြောင်းပြီဆိုတော့ကျောင်းဝိညာဉ်ကဆန်ကျောင်းလေးထဲမှာအရေကလေးစေဆန်ကျောင်းလေးထဲကဒီကိုတစ်ခေတ်ဘုန်းကြီးနဲ့ခပ်ပြီးသာအဲ့ဒါအရေကလေးကိုပြောင်းတော့စေမိတကကကျောင်းရဲ့ဒီစေမိတဲ့လောက်ရှိတဲ့ဘာလဲကျောင်းလေးထဲကဒီလေးပေါ်မှာအရေကလေးပေါ့နေ့လည်းနေ့ကစက်တနာကြီးစက်တနာကြီးတော့ကစားပြီးတော့တဲ့ညစီလုံးတရားလုံးတရားရှိတော့တာလေဘုရားကတော်ရတာလေးဆိုပါတယ်မာလည်းကြားနေမျိုးရအူတယ်လူတယ်လည်းမရှိပဲနဲ့တိတ်တိတ်ဆိတ်ဆိတ်နဲ့ဒီကကာရာလေးရဲ့အခန်းကလေးကြီးဇာတ်ကြောင်းလေးနဲ့ရေဒီကကာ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 နဲ့ရေဒီကြနေတဲ့ရေစီးဆံလေးအဲ့ဒါလေးနာတော့တာဈေးပြီးတော့တရားရှိနေတဲ့အဲ့ဒီရှင်သာရရဲ့ပုံကိုမျက်လုံးနဲ့တော့မြည်ကြည့်ဘလပ်ကြည့်ရတာကောင်းတယ်ဟုတ်လားအေးဒီဒီတော်ရင်ဒီနေနာဒီနေဒီနေနေတော့ခေါ်ရတဲ့တိုင်းနဲ့ဒါနဲ့သနာကလေးတော့ငါလို့ခေါ်ရတဲ့ဒီခွားကြီးနဲ့မဟာဝိဟာရေမဟာဝိဟာရတော့လို့ခေါ်ရတဲ့ကျောင်းပဲရေတွင်ကအာယတနာမောရှိနာလို့ခေါ်ရတဲ့တဏ္ဍာရောရှိမှုရဲ့တပါးကြီးကမ္မဋ္ဌာန်းတရားတော်နဲ့ဒီကနေ့လို့ဘွားများအားလုံးချင်းရောအလို့ရောတိကိုယ်တော်တို့ကကိုတော်ပါကောင်းသောသတိကျူတန်ရှိမရည်ဤတော်မူခဲ့ပါလေသတည်ဆေအလုံးဘာရမီကျေတော်ကြာတိဟောတေနာတိဟောတေနာစေနာကသေနာတကောဟောရန်ခြေစီသေနာတကောဟောရန်ခြေစီဘောဇံဝေမဟာဘုရားသေနာလေထက်ကာသေနာတိတိချက်ကာသုတံတိသေနာသုတံတိဟောနေနာ
ရှင်သာရာသင်္ခါရတော်ဟောအကျေသည်နေတဲ့နေကတဏှာကြီးတဏှာကြီးတော့တရားရှိမှတော့ကောင်းပြီတော့တဲ့ဘုရားကြီးမြိုင်ပြီးတော့တော်တော်လေးကသာယာယာဉ်ရင်းလူတွေကမြတ်တာဣရိယာပဒါကပြည့်ပြည့်နေတဲ့အချိန်အဲ့ဒါနားလိုက်မှာဣဣတိဣနဲ့တန်ကြတော့မျိုးလုံးနဲ့တွေ့ကြတယ်ရောသူရဲ့နေကလေးလေကြီးကမှကလေးလေးကောင်းတဲ့ရောဝေးထားတဲ့တို့တဲ့ခါရတယ်ရောပိန်ဆုံးကျုံပြီးနေတဲ့ဝေဒအောင်မှဒီဝေဒိမာရေတော်ကိုယင်းရဲ့အစာကောင်းတဲ့အီးနဲ့အဲဒီလိုသာတော်တဲ့ဝေဒိမာရေကိုယင်းနဲ့ယင်းမှာစေတနာရဲ့နှလုံးသားရဲ့ဘယ်လဲဒီသာကကတဏ္ဏာနေဒီလိုဘာဖြစ်လဲတဏ္ဏာလို့ဘောရောများလို့ပြပါတယ်ကရုဏာတရားပြောပါတရားရဲ့ကရုဏာတရားမြတ်ရဲ့ကရုဏာရဲ့ဒုတိယဓာရဲ့ဝိဓာရဲ့တို့ဘုရားတော်တရားကိုရှင်းပါရှင်းပါဒုက္ခတတ္တဝါတွေမြင်လာခြင်းဈေးရုပ်ကရောက်နေတဲ့ပုံပေါ်တွေတွေ့လာမြင်လာကြုံလာဆုံးလာခဲ့ရင်တဲ့သူတော်ကောင်းတွေရဲ့နှလုံးသားမှာသွားကိန်းတဲ့တဏ္ဍာရေတို့လည်းဗာဖြစ်တဲ့ဗာဖြစ်တဲ့တော့ဗာတရားသရုပ်နာတရားသိရပါဗာတရားနာမကြီးရည်ကောင်းတော့ဆယ်ကတည်းကလောင်းကြီးတဲ့ကျောင်းလေးတရားဘုံနဲ့တက်ပြီးတော့ရှားတယ်တော်လေတော်လေတတိယတရက်သာတဘာသာဝါယုံနေတဲ့သုခန်သာဘာမှသုံးသီးတာသိသီးတာမရှိတဲ့တော်ရသောက်ပြီးတဲ့ဟမ်ဆိုတော့ပြောရင်သူ့မှာကျွေးနေရစားနေရဆိုလို့ပါရှိဘာမှမရှိဘူးတနာလိုက်တာဘုရားကြီးကတနာလိုက်နာမကြီးရကောင်းမလဲလို့စဉ်းစားနေတော့ယုံလို့သတိရအကြည့်တယ်။ထမင်းရတဲ့ခေါ်လေရဲ့ရေရတဲ့ကံနဲ့ဒုစမလေးပါလေ။ဒုတိယပါသမင်းမစားရင်တည်ရတယ်မင်းလေး။ဒါလိုနဲ့ခေါ်လေရဲ့နောက်တော့ခံလေးဟုတ်တယ်မလား။သမင်းဆိုတာခေါ်လေတော့မစားပါလားတရား။တတိတယံကမနလာပစာယုံနဲ့ငါဘာမှမဖြစ်ငါကစာရလေတတူရီတကာရပဲဒီဘုရားဏီကတော့ခွေးကလေးရင်းနေသောဆေးပါကိုလုံးတိုင်းရတယ်တော့ဒီခွေးမှရင်းနေရင်ကလေးလေးပါနေလိုက်မယ်တဏှာကြီးကာယီလူတွေကမရှိရှိရမှာလို့ပဲဟဲ့ဆိုပြီးတော့ခဲ့ခဲ့ခဲ့စေသာပြုပြီးတော့တဲ့သူ့ရဲ့လက်ညှိုးကိုအာရုံကိုထိုးရလာတဲ့ကမ္ဘာဝေါ်ကနေချိုးအပ်ပြီးတော့အဲ့ဒါပြည့်တဲ့ကလေးနဲ့ထဲပြီးတော့ခွေးဝိမာကြီးကိုအဲ့ဒါသမင်းတက်နဲ့အနက်ခံပြီးတော့မှအန်ကြီးရခွေးဝိမာကြီးရလူရဲ့နှလုံးနဲ့ကြီးမဲ့ဆိုရင်တော့အဘတ်တွေဆိုတာကညွန်လျာပေါ့ဟုတ်လားဒါနဲ့ခွေးလိုတိရိစ္ဆာန်နှလုံးနဲ့ကြည့်နေဆုံးပြန်တော့အဲ့ဒါပဲလေနှစ်သက်စရာအိဋ္ဌာရုံဖြစ်နေတဲ့ဒီဟုတ်လားဦးဇေနောရဲ့ဉာဏ်ကစစ်သားလောကနောက်ဆုံးဆုံးတော့ဒါကအိဋ္ဌာရုံဖြစ်ခုလားဖြစ်လားတောင်းရင်ကဘုံမလို့တဲ့နေရုံလို့တဲ့နေရာကဘုံလို့တဲ့ဒီစတုပါရေတာဝရေနာသာကြီးတဲ့နတ်သားရေနမိရေမြေလုံးတဲ့ကြည့်တော့ဒီစက်သားရေဝသားရေငါးရေဘုံဆုံးနေတာဒါကဒုရယာဟုတ်လားဟုတ်ပါဘူး။ဘုရားရေစားရတာအခုပေါ်ကုန်လို့ဘုရား။ဟုတ်ပါဘူး။ဘုရားကလည်းအစီအစဉ်နေတာ။ငါသာရေတို့တို့တတိယဘုရား။ငါတွေကပုံမြောင်ပေါ့လာလို့ချစ်ချင်မှငါပုံကြီးတွေပဲငါပုံကြီးတွေပဲကြားမှာပါဝင်တော့ငန်းပြားကြီးဆိုတယ်။ဒါကဘုရား။ဘုရား။ဒါကပါကြီးပဲ။ငါတွေပုံပြီးတော့ပုံနေတာကိုချစ်ပြီးတော့မီး။ဒါကဘုရား။ဘယ်လိုလဲဘယ်လိုလဲဒါကိုလည်းဟဲ့ဒီကိစ္စလေးကအောင်လို့ဟုတ်လားစစ်စစ်တရားအဲဒါရည်ရမှာပုံကြီးလားအဲဒါစစ်စစ်တရားကိုအဲဒီမှာတရားချိန်ကတော့ရှင်သုဒ္ဓတော်တို့တရားချိန်ကတော့ရှင်သုဒ္ဓတော်တို့အဲဒီမှာငါဘာချင်းမလဲငါဘာချင်းမလဲဆိုပြီးလိုက်ရပြီးတော့အဲဒီအခါကြီး
ये भी ना मारे अगली ये भी तो डाला ओजान वाली ने सन्यास लेगा जीने खाए या कोई भी नहीं करे तभी ना मारे ना तू ये अगले रोशन लो जी लो ये ना वंचा वंचा पीड़ित कमर ना चलाए खाए ऐसा ना तो लोग कोई अजूबा ना जीवी जीजी देवी जीजी कोनों के जाना भी तो लोटी लाने का मंदिर हवा हवे को हवा ऐसी जाना नहीं है हवा नहीं है ना मना मारी वहाँ या वहाँ का क्या नहीं तेरा मारिया काली लो पीजी और मना का तेरा भाई फिर भी मारी आएगा अब देखो जीजी ने था लो जी लो वहाँ का भी तो मारी बोलो सुधाम है ต้องเอาเรื่องนี้ไปทำบ้างเนี่ยทำยังไงทำดีที่เพื่อนใครวันนี้เราจะมีแต่เนื้อแข็งแรงดีเลยอย่างนี้ทำยังอีกอันหนึ่งเลยเราต้องการที่จะมีการพยายามดีๆเพราะยังเห็นตัวเราเนี่ยตัวที่เราดูยิ่งเราดูเนี่ยเต็มใจเราจะเนี่ยเราตีเลยอย่างเยอะเลยอย่างเยอะเลยอย่างนี้เลยอ่ะนี่เป็นอะไรเนี่ยโอ้โหฮะ แต่เราต้องรู้ว่าเราเนี่ยฐานะที่เราเข้ามาเราดูดูดูดีเลยเออเราจะมาทำอะไรนะในวันยังไม่ได้ที่จะพี่เราดูดีอย่างนั้นดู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 ดีเลยเพราะเราเนี่ยที่เราว่าเป็นความยากเป็นอะไรที่เราไม่ได้ที่เราไม่มาเรียนเราเรียนยังไม่ได้ยังไม่ใช่ไม่ยังเราเลยไม่ได้ยังไม่ใช่เป็นยังเราเลยเป็นยังไม่ใช่ที่อยากจะได้เราต้องรู้ว่า ช่วยยินดีด้วยนะช่วยยินดีด้วยนะเมื่อยินดีด้วยนะช่วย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 
Yen di mawe, yule mse, kepele la yudo di, songen joya, songen la, kejanggo la duya di, songen joya, songen la, kejanggo la duya di, dana bibi, Sekali, juga tidak kuali soyadi, dana bidi. Sekali, juga tidak kuali soyadi, dan soyadi nenemare. Hey, don't you dare.